ကင်မရာမန်ကထွက်ကိုမင်းသမီးတယောက်ကိုသူပက်ပက်ဆက်သူကပြောတာဟဲ့ငါဟာတာပြောတာမဟုတ်ဘူးနော်တဲ့ငါတကယ်ပြောနေရနော်တဲ့အတိပြောတာတဲ့မင်းတို့အဲ့လိုအပြင်သွားပြီးနေလို့ရတိုင်းတယ်ငါတို့လည်းအိမ်ပြန်ပြီးနားနေလိုက်မယ်လေတဲ့ဖုန်းဆက်လက်မှလာခင်မယ်လေတဲ့သူအလမ်ပြောစနာလေးစားလို့ခြင်းနဲ့နာမည်ချင်းမိမိသားဆိုရင်ဘာပြောရဲလို့လဲထွက်ကအခုမှတက်လာလို့အဲ့လိုပြောတာလားထွက်ကမင်းတို့အထင်တရားမဲ့လူမဟုတ်ဘူးတက်တက်လို့အလုံးမလုံးပဲထိုင်စားနေလို့ရတယ်ဆိုတာရှင်တိအောင်ပြောလိုက်မယ်အဲ့လိုဆက်သက်ကအဲ့လိုလူတန်းစားကဘယ်တော့မှမတူတက်ဘူးဘယ်တော့မှမအောင်ဒီတိုင်းပဲမြင်တဲ့တပေါင်းစားဖြစ်နေမှာโอเคပါအခုကတိမ်ဖြူလမ်းမပေါ်မှာပေါ့เนาะဒီ Royal Cake ဖုန်းဆိုင်မှာရောက်နေတာပါရှင်ဒီနေ့ကရှုတင်ပေါ့เนาะအဲရှုတင်ဒီနေ့အထွက်ကဒစင်ပဲပါလားအဲဆိုတော့ထွက်ဒီနေ့စနေနေ့အမှတော့မလာတော့ဘူးဆိုပြီးဆုံးဖြတ်ထားတာပါဒါမဲ့လည်းအဲ Director ကဒီနေ့တည့်ရက်ထွက်တော့ဒစင်လောက်တော့လာရိုက်ပြီးပါဆိုတော့အဲเนาะအဲ့ဒါလာရိုက်တာထွက်ကအခုရောက်လာတယ်၃ကလည်းရိုက်ပြီးသွားပြီဒါမဲ့တကားလုံးမှာအဲ့နှကားလုံးကြော်ခဲ့တဲ့နှကားလုံးမှာတခါမှအဲ့လိုလဲမကြုံဘူးပေါ့နော်တခါမှဒီမင်းသမီးကိုအဲ့လိုအနေခံတာတို့ပြောရဲတာတို့အဲ့လိုမျိုးတိတ်ကယူမဆိုင်တာအလေးမထားတာတို့အဲ့လိုမျိုးအထင်သေးတာမျိုးအခုဒီတကားမှသုံးကားမြောက်မှခံရတာပေါ့နော်အရင်ကားဆိုရင်လေမင်းသမီးဘာစားမှလဲဘာလုပ်ပေးရမလဲအဲ့လိုမျိုးပေါ့နော်မန်နေဂျာကအစားအရန်ဂယူဆိုင်တာပေါ့နော်ပြီးရင်ကိုစားဝတ်ထမင်းဟင်းဆိုရင်သူကဖေးပြီးသားဖြစ်သွားတာပေါ့နော်ဖေးပြီးသားပဲဒါဝတနာပါလို့လောက်တာပေါ့နော်တက်တက်လုံးအလုံးမလုပ်ပဲထိုင်စားလို့ရတယ်ဆိုတာကိုလည်းဒါအခုထွက်ကိုနေနေတဲ့တူပြောပြတာပါတက်တက်လုံးအလုံးမလုပ်ပဲနဲ့ထိုင်စားလို့ရတယ်ဆိုတာပြောပြချင်တာငတ်လို့ထမင်းငတ်လို့ရွှေထမင်းငတ်လို့လာစားရလဲမဟုတ်ပါဘူးအားကြောင့်လို့သူတို့ကိုပြောလိုက်ပါတယ်စတန်လေးတူပြောပြလိုက်ပါတယ်ဟဲလို့ရပါတယ်ထွက်ဟာမရှိနေရပါတယ်ဝယ်စားလိုက်မယ်လို့ဒီအခုထွက်ကိုအဲ့လိုမျိုးပေါ့နော်ရှူတင်မှာထွက်ကိုမလေးမစားလုပ်တယ်အဲအဖက်မလုပ်ကြအောင်ဒါနေနာပေါ့နော်နေနေလို့ပြောလို့ရမှာဘာမှမတက်ဘူးမတိဘူးဆိုပြီးတော့အစ်တတယောက်ဆိုပြီးတော့အဲ့လိုလုပ်တာပေါ့နော်ဒါမဲ့ထွက်ပြပြချင်တာလည်းလေမတက်ဘူးဆိုမဲ့ထွက်ဘာမှမတိမတက်ဘူးဆိုရင်ဒီနေရာထိရောက်လာမှာမဟုတ်လေစူးစမ်းတဲ့လူတွေဘာဖြစ်လဲဘာမှဖြစ်ဘူးလေအော်ကိုစဥပမာပြောရမယ်ဆိုရင်ကိုကဆိုင်တဲ့ဆိုင်ဖွင့်ထားဆိုပါဆိုအဲ့ဆိုင်တဲ့ဆိုင်မှာလာအားပေးတဲ့ကစားမှာဘလူပဲအစုပ်ပေးဝတ်လာဝတ်လာမဝင်နိုင်တဲ့ပုံစံပဲဖြစ်လာဖြစ်လာကိုကစပီးအပြစ်ပေးရမယ်ဂယူးဆိုင်ပေးရမယ်ဒါကကိုတာဝန်ပဲအခုဒီမှာဆိုလို့ရှိရင်လေကိုကဒီနေရာမှာအခု3เนาะ3ခုပေါ့เนาะတတိယမြောက်ဇက်ကဖြစ်နေပြီဒါကကိုလည်းမင်းသမီးနေရာမှာကိုရှိရယ်ကိုမှလည်းစတန်လစ်တင်နေเนาะမိတ်ကပ်တင်နေ4ရောက်တောင်လာတယ်เนาะအကုန်လုံးအဖွဲ့သားတွေကတောင်းတယ်ပြောတော့ကြရဆိုတာလည်းမရှိဘူးထွက်မှာအခု9နာရီဒီမှာသူတို့စင်တာချင်းနေဒီနေ့စင်တာအရောက်လာခဲ့ပါဆိုရင်ထွက်ကအိမ်ကနေ10နာရီခွဲလောက်ကြိုးပြီးထွက်တယ်လမ်းမှာကားပိတ်တယ်ပါနဲ့ထွက်ရကြိုးတွေးပြီးအဲ့လိုလုပ်တာအချိန်ကိုတိကျလုပ်တယ်အခုထွက်ကရမ်းပွန်းနေတာနော်ကချင်ဆိုတော့လေပွန်းနေတယ်ယူတာတယ်ယင်ထက်ရှိရအတိုင်းဒါကတော့ကချင်မရနေပေါင်းဖွဲ့တူအကုန်လုံးတိမှာပေါ့နော်အဲ့ကြောင့်မို့သူတို့တစ်ခါချင်သူတို့က6နာရီထိုးလို့အဲမရထွက်ရဒီတစင်းတော့ထပ်ရလိုက်ပါအောင်ဆိုဟောရတယ်ရတယ်စမရှိဘူးရိုက်ပေးမယ်အဲ့လိုထွက်ကလေအားရပါရလုတ်ပေးတယ်ဒါမဲ့သူတို့ကြောက်အက်ဆီဒန့်အောင်နားမလည်ဘူးထွက်ကိုဆော်ကားတာမနေ့ကဆိုလို့ရှိရင်ကင်မရာမန်ကထွက်ကိုမင်းတမီးတယောက်ကိုသူပက်ပက်ဆက်သူကပြောတာအတင်လူညာမဟုတ်ဘူးကျမတို့ကဆားလောက်ဆိုင်ဝိုင်းမှာအေးတောက်နေတာအဲထွက်ကရောက်လာတယ်ရောက်လာတော့ဘေးသွားလေတူကဘေးသွားတာလေထွက်ကဘေးမှမသွားပါဘူးလမ်းထိပ်လေးမှာပဲမင်းတို့ကရှုတင်ရတဲ့အချိန်မှာဘေးရှော့ရှော့သွားတာလေတဲ့အဲ့နဲ့ထွက်လည်းမဟုတ်ပါဘူးလို့ခဏဝတ်သားနဲ့ချင်းပေါင်ကြော်နဲ့စားမိလိုက်လို့ဘိုက်နာသွားလို့ဝမ်းသွားတာပါလို့အမဒီလမ်းထိပ်ပဲလို့ထွက်ကပူတော်စိတ်ပူပါလေလို့ဘာလို့ဆိုတော့ဒီအသက်ဒီနေရာထိရောက်လာတာဘာကြောင့်ဒီဘလို့အုံနောက်ကြောင့်ရောက်လာတယ်လေဆိုတာသူတို့မသိဘူးသူတို့အဲ့ဒါမသိဘူးထွက်ကဘာလဲဆိုတော့သူတို့မသိဘူးပေါ့နော်ဒီဘလို့မျိုးစူးစမ်းလာတာဆိုသူတို့မသိဘူးထွက်ကသူတို့အသက်ကြီးတာထွက်ကအခုထိလည်းသူတို့ကိုထွက်ကအဲ့လိုလိုက်ပြီးဖိမနေလူတယောက်အကုန်တိတယ်ငါအိုးငါနင်းနေနောက်ကျသွားရင်မဖြစ်ဘူးငါအဝေးသွားနေရင်သူဖုန်းဆက်တာနဲ့မရောက်နိုင်သူစောင့်နေရလိမ့်မယ်ဆိုတာတိတယ်အဲ့ဒါကြောင့်ထွက်ကအဲ့လိုပြောရင်းနဲ့ပြောပြအောင်မယ်အားနဲ့ထွက်ကအဝေးမသွားပါဘူးလို့ဂျင်နာလေးပဲသွားတာလို့ချင်းပေါင်းချော်နေဝတ်တိုင်းချော်ဟင်းနဲ့စားလိုက်မြည်လို့ဝမ်းသွားတာပါလို့ဂျင်နာလေးပဲအဲ့နမှာတွက်လက်တက်ရက်လို့ပြောပြတော့လေဟေးနင်းတော့ဟာလေတဲ့နင်းတို့မင်းသမီးမင်းသားတွေရလေတဲ့ဒီဘောင်ကွင်းထဲမှာပဲနင်ရမှာတဲ့အားနဲ့ထွက်ကပြော
ဖြောက်ထွက်ကကြတော့လေအမြင်ရအပြောင်းနေပဲဟုတ်ပါလေကိုကြီးတော့ထွက်ကြည့်ပါလေလို့ပြောပြတော့လေဟဲ့ငါဟာတာပြောတာမဟုတ်ဘူးနော်တဲ့ငါတကယ်ပြောနေတာနော်တဲ့အတိပြောတာတဲ့မင်းတို့အဲ့လိုအပြင်သွားပြီးနေလို့ရတိုင်းတဲ့ငါတို့လည်းအိမ်ပြန်ပြီးနားနေလိုက်မယ်လေတဲ့ဖုံးဆက်လက်မှလာခင်မယ်လေတဲ့သူတို့လိုမျိုးထွက်ကအစင်းသက်မခွဲချပါဘူးနေလည်းမနေတတ်ဘူးဒါမဲ့အခုကတော်တော်တင်းနေတယ်လက်လုတ်လက်စားလာဘာလဲငါနားမလဲဘူးဒါမဲ့အရန်တင်းတာတော့အမှန်ပဲထဲဦးအလမ်ကင်မရာမန်ဆိုတယ်လောကမှာအများရှိတယ်။ Oh, ထွက်ပြောစနာကလေးစားလို့ချင်းတယ်။ထွက်လေဂျင်နီယာတရောက်လာတာလေ။အုံတော့မရှိမရောက်လာဘူး။ကိုကခုလိုမျိုးအဝေးချီဒီလိုမျိုးမြို့ဘက်မှာရန်ကွင်းရှိတယ်ဆိုရင်ထွက်လမ်းထိတ်လည်းမတော်ဘူး။ဘေးမှမတော်ပါဘူး။ဘောင်ထဲမှာပဲထွက်ရှိတယ်။ဒီစကားတုံးကားရိုက်တာဒီတကားမှာခရက်ထားတာဟုတ်ပါပြီအဲ့တော့လေထွက်ကိုအဲ့လိုနေတာထွက်မချိုက်ဘူးဟုတ်ကဲ့အဲ့တော့ तू ကလေအဲ့တော့ငါဟိုလေနင်တို့လည်းအဲ့လိုသွားမယ်ဆိုငါတို့လည်းအိမ်ပြန်ပြီးတော့အေး तू အဲ့လိုပြောတာ तू နဲ့ထွက်နဲ့ရှင်းစရာလားအေးအေးဟုတ်ပါပြီထွက်ကမင်းသမီးလေ तू ကင်မရာမင်းလေ तू အစင်းစနဲ့ကိုအစင်းစတော့ तू လို့လား तू ဘာစင်းစဆိုတော့ထွက်တော့နားမလေဘူး तू ဘာစင်းစဆိုတော့ထွက်တော့နားမလေပါဘူးဒါမဲ့ထွက်ရတော့တက်လုံးတော့အလုတ်မလုတ်ပဲထိုင်စားနေလို့ရတယ်ဆိုတာပျော့ပြချင်တယ်နာမည်တော့မဖော်တော့ဘူးလူကအပြင်းမဲမကြည့်ပြီးတော့မခံမှန်းကြပါနဲ့လို့ရှင်တို့တည့်အောင်လေအဲ့ကင်မရာမန်ကိုပြောတာနော်တခြားလူကိုပြောတာမဟုတ်ဘူးထွက်မကျင်တတ်ဘူးထွက်ရလူတွေကြားထဲမှာစော်ကားတာနော်သမင်ကလည်းလောက်တာမဟုတ်ဘူးသိလားတရှုတင်သမင်ကလည်းလာလောက်တာမဟုတ်ဘူးမင်းသမီးဆိုတာမင်းသားဆိုတာစာဖို့တာဖို့စစ်စင်ပေးရတယ်မန်နေဂျာအစားပါစားမလဲထိုင်ပါစားမလဲလာပြီးမဲရတယ်အခုတော့ကိုညီမလေးစန်လက်ဒီမိကန်ဒီကတော်လို့ကိုနာမအမြဲတမ်းပံ့ပိုးပေးနေကြတယ်အဆင်ပြေပါတယ်ဒါမဲ့ဒီအလုတ်တာအဖွင့်တာနဲ့ဒီတယောက်အဆင်မပြေဘူးနာမည်ကြီးမင်းတမီးမင်းသားဆိုရင်အခုလိုဆက်ဆံမှာမဟုတ်ဘူးဘာတစ်ခုမှဘာဟာရေးမှာမဟုတ်ဘူးနာမည်ချင်းမိသမီးသားဆိုရင်ဘာပြောရဲလို့လဲထွက်ကအခုမှတက်လာလို့အဲ့လိုပြောတာလားအခုမှတက်လာလို့အဲ့လိုပြောရဲရည်ဆိုရင်လေထွက်ကမင်းတို့အထင်တရားမဲ့လူမဟုတ်ဘူးတက်လို့အလုံးမလုံးပဲထိုင်စားနေလို့ရတယ်ဆိုတာရှင်တိအောင်ပြောလိုက်မယ်ငါ့လို့လောက်တာမဟုတ်ရှင်တိသမီးငါ့လို့လာလို့တာမဟုတ်ဘူးမချန်ထားလိုက်ဘာမှယူမဆိုင်ဘူးဒါမဲ့ထွက်ပြောချင်တာလူချင်တာကကိုကယူဆိုင်တာအလေးနဲ့ထားတာလူချင်တယ်ကိုကတော့ဖျားဟိုရတဲ့လူတရားမလို့လူလူလက်လက်ပုတ်ပုတ်ပါပါနေတတ်တဲ့လူတယောက်တယောက်အဖြူတင်ခလေးသူငယ်တယောက်လိုစိတ်ထားဖြူစင်ပြောမှာတယောက်တယောက်စတိကခင်နဲ့နေတတ်တဲ့သူမလို့အခုလိုပေါင်းတိဆက်ဆန်တာဒါမဲ့စော်ကားခံရတယ်ခေါင်းပေါ်နင်းခံရတယ်သူ့ရဲ့အလေးနဲ့မထားကြဘူးအရန်အောင်အော်တယ်အဲ့လိုဆက်သက်ကွာအဲ့လိုလူတန်းစားကဘယ်တော့မှမတွေ့တတ်ဘူးဘယ်တော့မှမအောင်ဒီတိုင်းပဲမြင်တဲ့တပေါင်းစားဖြစ်နေမှာ